ဒီလူစိတ်မရှိတဲ့စစ်သားတွေရဲတဲ့အကုမာလကီရသွားအေးရောကွာမင်းဖြစ်နိုင်ငါတို့ကပင်လေသမ ्या တွေပါခေါ်ပြီးမှတကယ်ကဘာကခြေစားစစ်သားတွေလားမာဖီးယားလားနားမလဲအကုခေါ်ပြီးဒီကုချားတွေကိုငါတို့ကပြင်းရမှာကဘာပေါ်မှာရှိတဲ့မာဖီးယားတွေတော့မှအယက်သားပြည်သူတွေရဲ့ယွာကိုမီးမရှို့ဘူးကဘာပေါ်မှာရှိတဲ့မာဖီးယားတွေတော့မှတွေ့တယ်များမိမတွေကိုမတင်းမကျင့်ဘူးကဘာပေါ်မှာရှိတဲ့မာဖီးယားတွေဘင်းပရင်တွေဆိုတာကလေးမန်တကြီးရုံမှန်တည်တယ်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေစဉ်သတင်းထုတ်သတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံရေးဆွေးနွေးတောင်းတချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်တောင်းတချက်ပေါ့ခင်ဗျာအလုံးကိုအထူးပဲကျေးဇူးတင်ပါတယ်သူတို့ရဲ့စီးပွားရေးကိုတုံးနဲ့မထုံးမရှင်းသူတို့ကဘာမှမလုပ်ဘူးဒီစစ်တပ်နဲ့ဒီရေးတွေမြန်မာပြည်ကအဲ့ဒီချက်ချင်းကြီးကအစဥကြီးဥငယ်ဆိုဒီ institution ကမာဖီးယားရဲ့စင်စာဆိုတဲ့ဒီလိုမျိုးလူတွေကိုငါတို့ကအမြစ်လာရမှာဒီလိုမျိုးမာဖီးယားတဲ့စေစာဆိုးတဲ့ဟုတ်တယ်အဲ့ဒီဆိုးတဲ့နာမည်ရှိပိစံညီပင်းညီပေါ်မို့ညီကန်းတွေတကယ်ကိုညီချောင်ကြားတွေဒီလိုမျိုးအာဏာရှင်ငါတို့ကလူတိုင်းနဲ့လက်တွဲပြီးမှအလုပ်လုပ်နိုင်ရမယ်ဘာလဲကွာတော်လိုင်းရဲ့အစုရလုပ်ပါဆိုမင်းတို့ကဟိုအစုရဖွဲ့ချင်းနေဘလောက်တော့မှအာဏာယူလည်းမသိဘူးကြည့်ပါဦးကြည့်စရှိတမဝွန်ကြီးတွေအန်ယူဂျီယာဝွန်ကြီးတွေကချင်ဝွန်ကြီးတွေကအစကချင်ဝွန်ကြီးတွေကအစကျွန်တော်လူမျိုးကချင်ဝွန်ကြီးတွေအစဘလောက်ပင်းရဲဆိုရဘူနကားနဲ့ MOD မွတ်နေရှိတမနီပင်းနေပေါ်နေရန်ဖြစ်နေတာတော့မဘူနကားကပဲမာတလူလူသူတို့အန်ယူဂျီမွတ်ကပဲမန်တလူလူသူတို့နီပေါ်နီပင်းလူမိုက်တွေပဲမန်တလူလူကြည့်စဘလောက်အောင်တန်ကြပြီဘလောက်ညံ့ဖြစ်နေလဲကွာပါကျွန်တော်ပြောပြမယ်ဘူနကားမီးရှို့ထားတဲ့ယွာဘယ်နှယွာရှိလဲကွာမင်းတို့အညာမှာဘူနကားဘေးအိမ်တက်ပြီးဓမြတိုက်လဲကွာမင်းတို့အညာမှာဘူနကားဘေးမိမ့်မအောင်မတင်းငယ်ကြည့်လဲကွာမင်းတို့အညာမှာဘူနကားကတနတ်ထောက်ပြီးဘေးအိမ်မှာသွားလူဖူးလဲကွာအညာတမိုင်းမှာဗထမဥဆုံးရရလက်နဲ့ဆွဲကြိုက်ပြီးမှဒီမတရားတဲ့အာဏာရှင်ကိုဗထမဥဆုံးတိုက်ပွဲဖော်ဆောင်တာနဂါလူခေါ်လို့ဥဆုံးလေမင်းတို့ဘာညီပင်းညီပွဲအနေအဒီဒီအန်ယူဂျီဘာမှမရှိခင်တော့အဲ့ရောက်နဂါဆိုတာနာမင်းဆောင်ရဲ့ဒုတိယဥအောင်ဇေယျလို့တော့ပြောလို့ရတယ်တိလားနဂါဆိုတာနဂါဆိုတာအညာရဲ့အညာဒေတာရဲ့နာမင်းဆောင်ရဲ့ဒုတိယဥအောင်ဇေယျလို့တော့ပြောလို့ရတယ်ရတဲ့လက်နဲ့ဝရင်တုံးနဲ့တက်ရတယ်ဒီစစ်တွေကိုတလောစကိုင်းတိုင်းမှာပထမဥဆုံးရရလက်နဲ့ဆွဲကြိုက်ပြီးတော်လန်တဲ့နဂါကူတော့မှမင်းတို့ကတိုက်ပွဲလေးမပေါ်ဆောင်ဘူးဘယ်မှာတိုက်ပွဲတိုက်လဲဆိုတော့ဟာတခູ້ကလူလူပြန်ဟစ်တယ်ကွာမင်းတို့ဟာတော်တော်မိုက်ရိုက်စောကထွားကြိုက်ပြီးအောက်တန်းကြပြီးအဆင်အတန်းမရှိတဲ့ညီပေါ်ညီပင်းတွေနဲ့မင်းတို့ကမှုတ်တယ်မင်းတို့နောက်ထောင်းနေစက်တီအနာစတင်းတော့ကအထမအုံဆုံးလက်နဲ့ကဲဆွဲကြိုက်ပြီးတော်လာနာဘဒူလဲဆိုတော့မတိပဲနဲ့လာမပြောနဲ့မင်းတို့တန်းမှုန်ဘူးမင်းတို့လူစားတလုတ်စားဖူးသူ့ကျေစုဆိုတာရှိရတယ်နဂါကတိုက်ထားပေးတာမဟုတ်ပဲမယ်နဂါတို့ငါမင်းဆောင်ကစပြီးမှရရလက်နဲ့ဆွဲကြိုက်ပြီးတတ်တိရှိရှိသူမီးနဲ့စပြီးပစ်ရေးတဲ့တတ်တိကအဲ့ဒါမိုတီလို့ခေါ်တယ်လားမင်းတို့ပြောတဲ့ပီတူခုနအတဲကြောက်ပီတူစိတ်တက်တဲ့ကြောက်ပြောပေးပါပြောပေးတာမင်းတို့ကလေနဲ့ပဲငါတို့ကအိမ်ပြန်မယ်လမ်းမြအလုံးနေပြီးတော့
ရှိတို့ဆိုပြီးရှောက်မင်းတို့လေနဲ့မို့ငကားကအတက်ပေးပြီးရှစ်ကနေတိုက်ပွဲဖော်ဆောင်ပြတယ်အဲ့ဒါဘာတဘောလဲဆိုဒီစစ်အာဏာရှင်တွေကိုခင်မီလက်နဲ့မရှိမဲ့တူမီနဲ့ပဲဖြစ်ဖြစ်လက်လုတ်မိုင်းနဲ့ဖြစ်ဘင်းလို့ရတယ်မကြောက်နဲ့ဆိုတဲ့အရာကိုငကားကပုံတက်တယ်ပုံတက်တယ်ပြတော့တာဒီလား ငူဦးတော်လံရဲမှာငါမင်းဆောင်အညာဒေတာမှာပထမဦးဆုံးပြည်သူကိုမော်တီဗေးရှင်းလို့ခေါ်တာအကြီးကြီးပေးပြီးဒီစစ်တပ်ကိုကြောက်ရှာမလို့ဘူးရရလက်နဲ့နဲ့ချလို့ရတယ်ဆိုတဲ့ဟာကိုတက်တယ်ပြသွားတာအဲ့ဒါရှေ့ဆောင်လမ်းပြလုပ်ခဲ့တာအညာဒေတာရဲ့ဦးဒုတိယဦးအောင်ဇေယလို့တော့ပြောလို့ရတယ်ငါက ထပ်ပြောမှမင်းတို့မကြိုက်ဘူးလားအညာဒေတာရဲ့ဥအောင်ဇေယလူတော်မှာပြောလို့ရတယ်တကယ်ကိုစံပြဦးပြပြလုတ်ပြတာအခုလူမိုက်တွေမင်းတို့ကိုက်နေတဲ့လူတွေငကားကိုကိုက်နေတဲ့လူတွေကြည့်လိုက်အောင်ဟောထိုင်းမှာထိုင်းမှာမင်းရောက်ကြဖြစ်ဖြစ်ရောက်ကြယူတဲ့လူတော်ရှိတယ်ငကားကိုကိုက်ရအကြီးစမ်း เนี่ยเอาตันซาดิไข่ข้าวพี่มาอลูคันซาเนี่ยหลูเนี่ยนกาโหลาไก่ซะนี่ลามะไนเนี่ยตะช้าสิแหละนกาอ่ะเมนูหลูไข่ข้าวพี่มาปิตุชวนเลยซะโหลุกขึ้นหลูลุกเนี่ยเทมมาบ่าจรต้องติเนี่ยเมนูนกาเอมาดีเฟชก็ตั้วจิเลยขณะเปียวเนี่ยอัญญาต้าฤเมตะลันตะลันเนี่ยฉะเมตะคัดเตะกระท้องใจมาอะบูติเยมะล่ะ ตะคัดเลยไม่ชื่อแล้วปะซูรอมาซุลอยตายแท้ไล่ไปมาแม้ตะคัดได้กระฉินเลยไอ้ข้าวลังๆอีลังๆๆด้วยมาหาเนี่ยตะนาวปุ่งแต่เนี่ยสกายแท้มาอู้ๆพะๆไต่ป่วยวุ่นแค่อะคู่อธิเมนูตุกูมาไก่เขียนที่ ADMRD เวก็ซั้นๆตะมาลุกส่งเลยตาวุ่นอยู่ตาวุ่นขำหมดเลยไม่ชื่อ တလုတ်စားဖို့သူ့ကျေးဇူးတယ်ဗမာစကားမှာတလုတ်စားဖို့သူ့ကျေးဇူးတယ်ကလောအညာသားတွေဖုံးတထောင်းထောင်းနဲ့မင်းအဲခန်းတော်ကြမှာတခါတည်းတန်လန်းတန်လန်းနဲ့တလောအမဒီပဲဖြစ်မှတင်ထားပေးတယ်လိုက်တိုင်နေတယ် ဟုတ်ကဲ့ညီခိုးလို့ခေါ်မှာညီပိုးမဟုတ်တော့ညီခိုးညီလေးညီလေးတဲ့ခိုးလေးခိုးတဲ့ကြီးစမ်းဟောတော်တော်ကြောက်ရွံ့ကောင်းနေတာလေနှကားမမို့ငါတို့ကအကုန်လုံးရေမွေကအစရှီသမ्या လစ်ကအစငါတို့ကစင်ကြာခွေးပဲအကုန်လုံးကိုလက်တွဲခေါ်ပြီးမှဂုတ်ချကိုဝိုင်းပြင်းအောင်ဝိုင်းပြင်းအောင် ကျူဖို့ကံတန်ကလေးနောက်ကဘူးဒီလက်ငါးစားခွေနောက်လို့လူကြောင့်ငါရှင်တို့ထားဖဲရမြေတဲ့ကံပန်းကလေးကဘူးဘူးလည်းမလာဘူးလားမရေကံတဲ့ငါးကလန်ရဲ့ကွမရှာကလန်ရဲ့ကွကြာကံပန်းကမရေမနိုင်စမ်းအဲ့ကလန်ရင်းငါရှိဝငါစံစံပြောကလန်ရဲ့ကွအဲ့လန်ကွမရေကံကွာလန်ရဲ့ကံပန်းကငါစံပြောရဲ့စတယ်လေ ကျွန်တော်လေယုံချင်တယ်ဒီလားမင်းတို့လည်းယုံချင်တယ်တကယ်လည်းယုံလည်းယုံချင်တယ်ပြီးမှဟိုတိုင်းသားတွေသူ့ဝန်ကြီးတွေပါလေပေးထားတယ်သူတို့လော်ပြီးတယ်သူတို့အောက်တန်းကြတယ်မင်းတို့သူ့ဝန်ကြီးကစားလို့မရဘူးသူ့ဝန်ကြီးကစားလို့မရအောင်နော်မင်းတို့တမနာတော့ကချင်ကိုပေးထားတယ်အဲ့ဒါယုတ်သေးတမနာ ดูว่าลิชิล่าจรอุเลยอัตแตจีบิชิลงคัดลงไม่เอาอัตแตจีบ่อัตแตตางเงินตัวเงินได้มิโนดูว่าลิชิล่าอัญญูจีตัมมะดาล่ะตะเกกกูยุคเตตัมมะดามิโนดูว่าลิชิล่าก็บาเปียวป่ายขึ้นบาลุป่ายขึ้นบาซุ่มเพ็ดป่ายขึ้นไปหาเลยกวยมิโนเนี่ยหนีป้อหนีเป้งอยู่เนี่ยท้องซ่ามียูพลาไหนตัมมะดาสัวยุคปะตัมมะดาอีอัญญูจีตัมมะดาบาซุ่มเพ็ดป่ายขึ้นสิเลยกวย
မင်းတို့ဟာဖေးရရင်တော့တည်ရမလားအင်းစစ်အောင်ဆိုပြီးမှတမရကိုတင်းဘေးထူးထူးခက်လိုက်တာဟန်ပြတဲ့တဲ့ပဲဘေးတော့နိုင်ငံတကာနဲ့အဲတာရမတ်တူနဲ့စကားပြောတာတမရပါဘူးလေကွယ်ဘယ်အာရှန်ကောင်းဆောင်နေတဲ့စကားပြောတာတမရပါဘူးလေကွယ်ဘယ်ဘေးနိုင်ငံတကာတိုက်ပီတင်နဲ့စကားပြောတာတမရပါဘူးလေကွယ်တမရကလိုက်စားမှနေတယ်လာလို့မရဘူးအေးဟုတ်ပြီนี่โดนมาท้ายก็เนี่ยนสิลีนามกูขึ้นอเมริกาที่ตั้วเลยอ่ะตําราก็เลยตะยุมาปุ่งติเวบีพาสปอร์ตเนี่ยขอทุบจักบาล่ะนี่โดนมาตั้วเลยอ่ะแหละไม่ตั้วฉินซูมก็เนี่ยเปล่าค่ายมาล่ะมิ้นโนอกုံโนเอญูจีวุนจีอ่ะมิ้นโนอุเยมนกะซาอูลูกุลาซุนายไอ้เดี๋ยวอดีวุนติอดีวุนโนนายทุงกองลาคงวงซุซุซุยล่ะบาล่ะอกုံโนมิ้นโนอกုံโนอ่ะตําราเยแท้อานาရှိတယ်NLD လွတ်တော်အမတ်တွေ NLD ပါတီဝင်ဝင်ကြီးတွေကတမနာတဲ့ရအထက်မှာနေတာမင်းတို့တမနာတဲ့အာနာရှိတဲ့လူမင်းတို့ကတမနာဆိုတာမင်းအင်းမင်းအညူကြီးတမနာပြောနေအခုချင်းဝင်ကြီးပေးထားတဲ့နာမည်ရပါလဲဒေါက်တာဆတ်ဆာကိုပေးထောင်စုနိုင်ငံတကာစစ်ဆန်ရေးဝင်ကြီးအတူအလူစီအဖေးစဖွဲ့တော့ခါပြီနဲ့လားဆဆာပဲသူရေခေါင်းလို့လို့ပါလဲ now so အဲ့တော့ဆဆာတော့သူရေခေါင်းပေါ့သူတို့ကမေဆောက်တို့ထိုင်းနိုင်ငံမှာရှိတယ်ဆိုတော့အမေရိကမရောက်တယ်လေအဲသူတို့တွေအမေရိကလည်းရောက်လေရောက်ရောဆဆာတို့ဒေါက်တာဆဆာတို့ပါတို့ဆိုတာအင်းတော့ဆဆာကိုရေးလဲချီးမွမ်းခဲ့လို့အခုဆဆာရဲ့နာမည်တော့မသိတော့နိုင်ငံတကာပြည်ထောင်စုဝန်ကြီးဒေါက်တာဆဆာအခုကနိုင်ငံတကာဂျောင်ကလောင်ဝန်ကြီးဒေါက်တာဆဆာဖြစ်တယ်။မင်းတို့ဆဆာလည်းဂျောင်ထူမယ်။မင်းတို့ဘာထူလဲချင်းဝန်ကြီးမလဲ။ဒေါက်တာဆလိုက်ရံငစခေါင်းနဲ့ဖက်ဒရီရေးရအထူးပြုဝန်ကြီးဆိုလားမသိပါဘူးဖက်ဒရီရေးရဝန်ကြီးတဲ့ဖက်ဒရီအချောင်းတခုမှမခရဲအဲ့ဒီအန်ယူဂျီမှာဖက်ဒရီရေးရဆိုပြီးမှဝန်ကြီးရထူပေးပြီးလက်ဝဲတုံတရလျက်မုံစခေါင်းဆိုမင်းတို့တိုင်းနာဝန်ကြီးတွေကိုနင်းတို့လည်းကိုယ့်ကိုယ်လည်းတိကျ NLD ကမင်းတို့လည်းဟိုဂျပန်တွေကိုရီးယားစစ်ပွဲဆင်နွှဲတုန်းကတိရမလားဂျပန်တွေဒုတိယကမ္ဘာစစ်တုန်းကကိုရီးယားမတွေကိုစစ်ပွဲထဲမှာခေါ်သွားတယ်လို့ပေါ့ကိုရီးယားအမျိုးသမီးတင်းချီကိုရှေ့တန်းကိုခေါ်သွားတာဟာပျော်တော်ဆက်ဖို့အဲ့လိုမျိုးတာတာတုံးတာမင်းတို့မှတ်ထားဒီပြမကိုကိုလည်းဟုတ်မနေနဲ့မြို့ကရင်ဒုဝင်ကြီးပါဆိုရမလို့ပါမြို့မြို့သူများလူတုံးမရှိတုံးအခုပြောလာပြီကြားလာနေတော့မေးတယ်နားထောင်စား NLD အာနာရပိုက်ခွင့်ရှိတယ်သူ့လက်ကနဲ့အာနာလူသွားတယ်နားထောင်ကြည့်လေမြို့အခုသူတို့ရဲ့လော်ဘီတွေပေါ်တင်ဒေါ်လာတွေ့လားတွေ့လား UK တို့ London တို့ကနေလော်လာတယ်။အမေရိကတို့ကနေလော်လာတယ်။ NLD ကပြည်သူကရွေးကောက်ထားတဲ့ရွေးကောက်ပွဲနိုင်တဲ့အစိုးရဖြစ်နေ။သူတို့လက်ထက်နဲ့အာဏာတင်းလိုက်တဲ့အတွက်ကြောင့် NLD ကအာဏာပြန်ရပိုင်ခွင့်ရှိတယ်။ကြည့်စမ်း NLD မပိုင်နဲ့။မင်းမန်ဝန်ခိုင်တန်းဆိုတော့ပြောနေတယ်။မန်ဝန်ခိုင်တန်းဆိုတဲ့ကရင်ဝန်ကြီးရှိတယ်ဆိုတာသူတို့ရဲ့ခေါင်းထဲမှာစီးနောက်မထည့်ဘူး။လကိုရဘတ်တောင်းလောက်နှစ်တောင်းလောက်အတားလေးလွယ်ပေးပြီးဟုတ်ကြောင်ထဲမှာထည့်တာမန်ဝန်ခိုင်တန်းဆိုတာ BNLD မှာစစ်မွန်စားမင်းတို့ကရင်နေပေါ့ကြည့်စမ်းလုံးတာငါတို့ NLD ဆိုတာအစိုးရမရှိရတဲ့ပြည်တွင်းထဲမှာလက်နက်ကြိုက်တွေကိုလည်းနိုင်ငံတကာအတိမမပြုတ်ဘူးတဲ့ကြည့်စမ်းဘလောက်မရိုင်းတယ်လေကြည့်အခုစလာပြီနိုင်ငံရေးဆိုတာတိုက်ဆိုင်မှုမရှိသူတို့လော်ဘီတွေ UK တခွေအမေရိကတခွေနဲ့အဲ့ဒီစကားကိုပြောလာတယ်မတား NLD ဆိုတာအ NUG ဆိုတာ NLD အာနာပြန်ရဖို့
အခုမြင့်အောင်လည်းတည်တော့ပြီးထောင်စုကိုသူတို့ပြန်အုပ်ချုပ်မယ်သူတို့က legitimacy ရထားတယ်ဆိုပြီးသူတို့ကပြန်အုပ်ချုပ်ခြင်းတော့ကြည့်လေသူတို့ကသူတို့အာဏာတည်ဆောက်ခြင်းလို့ပေါ့ဗမာကြီးရဲ့ဟိုလည်းသူတို့ကမဖွဲ့ခြင်းဘူးဗမာပြည်နယ်လည်းမဖွဲ့ခြင်းဘူးဗမာ unit လည်းမပြောဘူးဟာအကူလို့ရက်ညီတို့ညတကောင်လူ1500ကျော်ရှိတယ်လူတယောက်တစ်ချက်မဟုတ်တော့သူ့ဘက်တော့ရှင်းကြည့်ပါဦးသူစကားပြောနေတယ်လားမြုပ်ကြတော့ကျွန်တော်ကတော်လိုင်းရင်အစိုးရလို့ရမှာတော်လိုင်းရင်အစိုးရတော့မှာအင်ယူဂျီကရီဖော်မလုပ်ရတော့မှာရီဖော်မလုပ်ရင်ပြည်သူတွေရဲ့ယုံကြည်မှုမင်းတို့မရတော့ဘူးနော်အခုတော့မင်းတို့မယုံရင်နင်တို့မေးပုံထောင်ရင်မေးပုံထောင်ပြည်တယ်မေးပုံထောင်လည်းဘယ်သူမှမထည့်တော့ပါဘူးအလူမကောက်ရအရင်ခက်တာမလားတော့အဲ့တော့အဲ့လိုမျိုးလာတော့ဘာဘာ project ဆိုရင်ညက်ကင်ဆိုရင်တောက်လေးရတယ်တောက်လေးရတယ်ဘာ project ဆိုတောက်လေးအခုမင်းတို့ကောက်ကြည့်လေရလားရသေးလားလို့ကောက်ကြည့်လေဘီတူပတ်စံကောက်ကြည့်လေရသေးလားလို့ငါတို့ဘီတူတွေကဒီင်းစားတာမင်းတို့ထင်တာမင်းတို့ပြောတယ်များယုံမယ်ဒီအင်တာနက်ခစ်ကြီးမှာကွာတယောက်နဲ့တယောက်ဂျင်းထဲလို့ရမယ်ခစ်လည်းမဟုတ်ဘူးမင်းတို့လည်းဂျင်းထဲလို့မရဘူးပြည်သူကငါလည်းဂျင်းထဲလို့မရဘူးတယောက်နဲ့တယောက်လင်လို့မရတဲ့ခစ်ကြီးမှာမင်းတို့ကလင်ဖို့ကြိုးစားနေရကွာမင်းတို့ရုရှားအစိုးရလို့ပဲငါတို့ကအကောင်းဆုံးအကြံပေးအကောင်းဆုံးအကြံပေးတော်လန်ရဲ့အစိုးရပြန်လို့အန်ယူဂျီဝန်ကြီးဌာနအကုန်ဖြုတ်ရှာဖေးရှာဖြုတ်မလို့ရတဲ့ဝန်ကြီးဌာနအကုန်ဖြုတ်လူစားလေးကစားအခုမင်းတို့လူလည်းမပြောင်းမူလည်းမပြောင်းအကျင့်လည်းမပြောင်းစိတ်ဓာတ်လည်းမကောင်းမပြောင်း NLD လက်ထက်ကအကျင့်စိတ်ဓာတ်တယ်အဲ့ဒီ NLD လက်ထက်တုန်းကလူမိုက်လော်ဘီတွေအခုအန်ယူဂျီမှာလည်းအဲ့ဒီလော်ဘီတွေပဲအဲ့ဒီလူမိုက်တွေအဲ့ဒီခွဲခေါက်တွေအဲ့ဒီတပေါင်းစားတွေပဲကဲအဲ့လိုပဲနိနိနန္ဒပြောပေးတော့မယ်မင်းတို့မပြောတော့ပါရှိတယ်ဘာမရှိအခုတော့လေတန်ဟလာကြည့်စမ်း NLD ကအာဏာပြန်ရပိုက်ခွင့်ရှိတယ်ငါတို့မြေပြည်မှာလက်နဲ့ကြိုင်နေတယ် NLD မဟုတ်တယ်ငါတို့ရဲ့ Gen Z ဗမာလူငယ်တွေမင်းတို့စော်ကားတာ Gen Z တွေအတက်ပိပိတနကြိုင်နေမင်းတို့ NLD အာဏာပြန်ရဖို့မဟုတ်ဘူးကုန်ဖြုတ်ရမှာဒီ energy ကဝင်ကြီးတယ်ကုန်ဖြုတ်ရမှာမင်းတို့အတုံးမကြလို့အာနာတင်းခံရတာပြီးမှငါတို့ဗမာ agency တွေဗမာလူငယ်တွေနဲ့အစားထိုးရမှာတည်လာဗမာလူငယ်တွေနဲ့ကရင်လူငယ်တွေနဲ့ချင်းလူငယ်တွေနဲ့ကယားလူငယ်တွေနဲ့ကချင်းလူငယ်တွေရခိုင်လူငယ်တွေအတက်40အောက် agency တွေငါတို့အုပ်စုတော့မပါရအောင်ငါအရွယ်မပါရအောင်ငါအရွယ်အကုန်လုံးနာအဲ့ဒီ agency တွေထွက်လာပြီဆိုရင်ကျွန်တော်တို့လုံးဝလိုက်တော့မလို့တော့သူခွန်းမှာစကားမပြောပေးဘူးငါတို့အေးစီဘေးထွက်နေအဓိကတော့အဲ့ဒီညီပေါ်ညီပင်းတွေမရှိတော့ဘူးအဲ့ဒီတခုကြဘူးတွေခွဲခောက်တယ်မရှိတော့ဘူးငါတို့အေးစေပဲအတက်40အောင်လူငယ်တွေကိုညင်အောင်ပေးပါအဲ့ဒီအတက်40အောင် NUG တင်းရတယ်လီနေတဲ့အတုံးမကြတဲ့လူတွေမလို့ချင်ဘူးအဲ့ဒီလူငယ်တွေပြန်ဖွဲပြီးမှနင်တို့ website ထောင်ပြီးမှပွင့်လင်းမြင်တာမှုရှိအောင် donation charity ဖွဲ့ပြည်နိုင်ငံတကာမှာအကုန်လုံးအလူခံငါတို့ပြည်သူတွေပြန်လူလိမ့်မယ်အတိကတော့တော်လန်ရဲ့အစိုးရပြီးပြန်လုပ်ဆောင်ပေးပါအခုမင်းတို့ကွာမင်းတို့အာနာတီဆောက်နေတာနဂါးဆိုတာဂုတ်ချားကိုဆတ်ဆတ်ချင်းလက်နဲ့ဆွဲကြိုက်ပြီးတိုက်ခဲ့တဲ့နဂါးကိုမင်းတို့ကအပြောက်နဂါးဆိုတာ
ตะลันบานกาสุรานูอุตอลายเยกูทูควายตูบานกาสุรานูอุตอลายเยอไมซากาซาแท้จ้าวยะเดลูสุเรปงซันอะชูมิวชูราเมนูกะบะลောက်กောက်จิยุ่มมาเดเนเนี่ยนกาเล็บเปลี่ยนจูตุบีอะย้ายคันเดเม็งมาฉิล่ะเตี่ยวหลอกเปี่ยวเมนูนกามีชูเดนกาก็ ตั้งไรเนี่ยนักการก็จู่ตุบีมาไอ้ยังมูบีนักการก็ไอ้ยังมูบีสกัดเลยยัวตาเลยเป็นมาเป็นมาสิเลยคิดอะไรไปสิมิโนปากกาผ่าเลยปลาผ่าเลยยัวตูเลยมิงมามันไม่ได้ยาวจ้าตามแม่แต่นักการบียัวตูยัวตาเลยก็ตรงเนี่ยใหญ่ช่วยลูกน้องลูกใหญ่เลยจริงๆตัวเราเอาตันจ้าเลยยาวจ้าเลยไอ้ยังเจ้าเยอะสิเปล่าหรอวะมิโนลูกเสียงตามไม่ใช่เลยลูกที่มาเล็กที่มา แต่นายยอดตัวเนี่ยแต่เนี่ยพี่ตัวมันจะไม่รู้ปากกับผ้าหรือเปล่าเนี่ยอามันเนี่ยยอดตัวเนี่ยก็สิ่งต่างๆเจ้าอย่างมาแล้วไม่รู้ปากกับผ้าหรือเจ้าเนี่ยไม่ต้องพิสิบเลยกูกังกูเป็นมายอดตัวยอดตัวที่นักขันนี่สันดาบยาเป็นมาสิ่งเป็นปากกับผ้าเลยเจ้าชาติเนี่ยเจ้าต่างๆปวดท้องเนี่ยสกายได้ใช่ไหมไม่กูได้ใช่ไหมไปเอ็นยูจีอาต้องขันมีสิ่งเป็นเลย มีนักท่องเที่ยวอุบลเนี่ยเรามาโหมาเลยที่ยาเสวยเมื่อสุรามันดีกว่าสุยาวกำลังกษัตริย์เอาน่าเชื่อไม่รู้เอ็นยูจีบุญจีหรืออาซาโอ้ยมุนมันนี่ยาละเต็งยังเต็งยังเต็งยังละเนี่ยตู้เต็งยังชิโนตัวขึ้นเนี่ยเวพันโลเลยมาเลยจอมินกูจอมินลำเดียวนักหาจอมินพิจารณาไปแล้วที่สันบุญจีเดียวว่ากูเวพันอะไรออกมาดามิวกูเต็งยังชิกูเวพันอะไรเอลูมิว นักการเงินลูกพี่ตัวเวลาตัวเบี้ยวซะอ๋ออุ้ยมุนกูเลยนักการก็มองนี่แหละล่ะส่วนอุ้ยมุนกูเลยนักการก็นี่ก็คอยวุ่นจีละลูกมาเจ้าอยู่ละวุ่นจีเวพันธ์มาขันเชียสุยามลงนี่เลยไอ้เจ้าอเมริกาสันสุจีเบี้ยวเขยเลยสักการะแต่อามันเนี่ยที่ละมินูรูนี่เป็นนี่บ่เลยเด้อ กูมาดีสาวไปตุ้มยากูทูชาเลยลูกอันนี้เราดูทูชาได้ลูกอ่ะตัวโตเล็กก็เอาตันชาเลยไอ้หน้าเมย์เปลี่ยนแค่ละไม่รู้ข้อข้อเนี้ยเมย์เลยไม่รู้เมย์ยิ้มหูลูกเนี้ยไม่รู้มีช่วยมือลูกเนี้ยเมย์กูเลยเปลี่ยนแค่สามไม่รู้มันมั่งมีอันนี้เราดูงั้นว่าสวยทูเปียมาพี่มาเปียมามาด้านออกมานักการเงินนินทามาเนี้ยเนาะยี่เล่นนักการทำมาลงเนี้ยทำมีมือหูบู อันนี้ไม่กูว่าสมมาพี่มาจะมีอุ้งหูบีเจ้าสุดที่เนี่ยสมมาพี่มาอันนี้ว่าสวยขอบเปียมาอันนี้ว่าอาจีจีฮะอันนี้ดอตูดูยาอันนี้ชิโมคุณดูเปียผู้ยาตัวพี่เดียร์เอร่าตมาเดียพยานที่เขียนดีลูกเปียดาไม่รู้ว่าเนี่ยอันนี้เลยที่กองอันนี้ทูชาลุยามาที่เนี่ยแกไม่รู้ลอบีเรือหัววุ้นวุ้นอุสุเลยไว้ห้องจ้าอันนี้ เอ็มโอดีมุกอะไรดำนิ้วจับเนี่ยปากกาพาอะไรดำนิ้วจับเนี่ยเอ็มโนะอาชิงแก่สติ๊กเมลเลอร์ถูกจับหัวเบลล์ไล่ทัวร์เลยเนี่ยลูกจ้าส่วนเมนูก็เอาตันซาสันสันเลยสัตย์ได้ทั้งนั้นจีสันตะคุบิตะคุกเกลนดาจ้าลูกเราเอาตันจ้าเลยไอ้ยังงั้นก็อาณาชิงอุโมงค์ชิงอุดีอาณาชิงเนี่ยมันเนี่ยลูกเรนเนสไฟกับวิโตลล่ะ มีโน่ดีโมอาณาชินเอ็นเอลดีอาณาชินงั้นเราไม่รู้จริงบุแต่แค่งั้นเราตั้งได้เดี๋ยวมาเอ็นเอลดีก็อาณาชินสั้นๆโอเคละก็ชิมปีเนี่ยมาปีเนี่ยเดี๋ยวมาตั้งได้เดี๋ยวมามีลุ่มมีเย่อุบลเดี๋ยวตัวเย่อภัยเดี๋ยวไปน่าจ้าเนี่ยงั้นเราเย่บูปัวไปมีมาตัวมีลุ่มมีเย่อุบลเดี๋ยวสุบี ว่ากากไว้ตัวละจู่ไว้ปีบ้าตัวสุบีกากไว้ปีเมื่อแต่ยุบดูกูยองซาละกึชินปีเนี่ยเอ็นเอลดีสุยากะที่สันที่ชูงกับพี่ว่าใส่ผู้เลยปีมากึชินนี่เมียวตัวก็มีลุ่มมีเย่สุบีมาอากงลุงกูอากวยชาบีกึชินเมียกูลายองซาละเอ็นเอลดีเลยแต่แกตัวผู้เลยไม่รู้เอ็นเอลดีสุยากิมาเลย ลงมาจีรุ่มยาวดีไม่รู้เอ็นเอลดีกูงาดูกระชินเนี่ยลงมาเล่มข่าวแต่ยีนูเม่กระชินเนี่ยอายุก้าซะกระชินเนี่ยสิกมันนั่นเนี่ยกระชินก้าซะไม่รู้เอ็นเอลดีส่วนเล่มข่าวอันนี้มีนี่กูไม่ใจละ
个亲屋子啊，你偏来了，没弄啊，俺都想了，苦都没了，偏来个亲屋子啊，你要嘛，俺要表别亲了，俺都不亲了，没家一步没弄 NLD， 哎呀，我没弄 NLD 啊，那边也好是吧 ？NLD 嘛，把爷呢，比对嘛，人那该多难呢啦，他也蒙不了，别那个那个阿弟嘛没丢了。俺都连那改变嘛，带不回屋内了。那俺这个阿弟阿妈丢不连那改变，阿爹背内了，没不？哎呀，个亲你不 ？NLD 傲帅嘛！俺都坚持的，俺都乳牛没有，巴达没有，阿爹背比连那帅改内了，没有。那俺这个阿弟嘛丢不没不？路线没西北，是该带个米修来的，不嘛来么？么像开呀来么像不打来么像？得几月五来么像？要米修，但偏对的面没嘛的个，没定金呢，利息得个变钱了，俺都连来说改了，俺都那个那个，起码比乎没路。俺都也比度的，俺都也远个，俺都也路途个，阿弟嘛表也，哎啦，南安撇的，阿苏阳撇的，俺都比度的你，俺都不度啦，就叫么了。阿没人知道，干阿将表来挖来挖来的，地无数的，他老让病的，啥么判的啦？可把他妈也没地的，他妈的，知道干出来都没有阿将表来的，你报那边？哎，你干都没有的啦。干将表哎 ，Facebook 啊，表加大了喏，哎呀，俺订个表情了。干旅游是啦，闽南路南岸那个嘛，永普那么好，但永固是的。干旅游的啊，都也干 passport 改变嘛，南岸那个好多啦，但永固是的。可怕个呀，你们表达的。今天干啊，历来苏呀，年纪没小对吧？都也挺穷的，没小。比别说呀，干出来，那个那个阿弟嘛丢嘞，但勇气嘞，把师傅古白改嘞，没有阿路批钱的啦，没有 NLD 的，哎，你没有干都没有，那个那个嘛，但勇的第二问普遍，没有 NLD 比同数，但么大棉麻那个多，是不嘛？没有把师傅打打改的嘛，没有 exact 高面批钱的啦。你妙姑娘就那个那个记录没有那么看都比都有来看了把我们带来多兰也路样多兰也路样国家的变样国家的变不阿迪卡没有啊国家的变样嘛了没有啊研发特别西地面路呢来改嘛了西地面没地嘛第二一拿起来爱的一拿起来路来吐茶嘛了苏亚皮皮，原来皮皮，格林格进来弄的苏亚是吧？他妈妈家不？他妈妈家不？你别嘛信的呢，变钱的两下都要 BDM 的，来苏别嘛，都弄么多钱，我掏半钱么多钱是呢，有八卦的阿罗呀。哎，比都去年咱那路塘那天，你那等那车来油吧，我们油是那压的油吧，俺都也，哎 ，MOD 木阿嘛温香路不，国家股别带别吧，油价吧，油价吧，油价吧，你那俺都 NUG 木他妈温香路对的你嘛，是哪里野的个，新边压的，其实没修油吧，你那让人来白边，你那让嘛走路这种没有说来白的嘛，你那个来使用呀嘛，来淘宝呀嘛，你那来淘宝项目都比都去年啥嘞？比都的淘宝他比吧，一拿集团了的，带印的库，那个 MRD 月个，你那个一月七四四呢？你那也罗比都要，你那也卢麦都要 ，NUG 木都要。谁也路外钱啊钱那个，那一波水电的嘛，他到了西门上来路的，路嘛用路没有，就是来带开了，
ငါတို့ကငကားကိုတိုက်ခိုင်းတယ်လို့ပြောမှာဒီတစ်ခေါက်ငကားကိုတိုက်လို့ရပြီဆိုလေကြာနဲ့မြေပြည်မှာရှိတဲ့ LBDF တွေအဖွဲ့တဲတွေကတော့မင်းတို့ကပါတော့ရိုက်မယ်ကောင်းတယ်မင်းတို့အဲ့ကြောင့်ငါတို့ကငကားဖက်မှာယက်နေတာဒါမျိုးလုတ်တဲ့အလုတ်ကိုလက်မခံနိုင်ဘူးဆိုပြီးငါတို့ကယက်နေတာငကားကိုကူးကွယ်နေမှာငကားကိုအယံကကွယ်ပေးချင်တာမဟုတ်ဘူးနှွေဦးတော်လိုင်းရဲ့မှာတကယ်အသက်ပေးပါမယ်ဆိုပြီးတိုက်ပါမယ်လို့ပြောတဲ့မြေပြင်က LBDF တွေငကားလောက်ရင်အားမရှိတဲ့တာမန်ပြည့်ပြည့်အများကြီးအဲ့ဒီလူတွေမင်းတို့ပါဆွဲရိုက်မှာဆိုလို့ငါတို့ကဒီပွဲမှာငကားဖက်မှာရက်တာမှတ်ထားအဖြစ်မခံနိုင်ဘူးမင်းတို့နိုင်ရခြင်းလားမင်း sorry ပဲအခုမှငကားကတကယ့်ကိုအမောက်ပါတဲ့ငကားဖြစ်တာအရင်တော့ကမင်းတို့မဖိုက်ခင်တော့ငကားကအမောက်ပါအခုငကားကမှတကယ်ကိုအမောက်ပါတဲ့ငကားဖြစ်လာတာအရင်တော့ fantic မရအောင်ငကားရတဲ့တော့ပဲအခုမင်းတို့ငကားကိုထူးခြားဖို့ white calendar ကြမင်းတို့ NUG နဲ့လူမိုက်တွေနဲ့ lobby တွေပေါင်းပြီးငကားကိုထူးခြားဖို့ပြင်ခါမှငါတို့ပြည်သူတွေကငကားကို white လူကြတော့မှအရင်တော့တလကိုငကားကဒေါ်လာ3သိန်းပဲရဆိုအခုစောင့်ကြည့်နေမကြခင်မှာငကားကိုတလကိုဒေါ်လာ2သိန်းတွေ3သိန်းတွေလူကြတော့မှအရင်တော့ LBDF တွေထောက်ပံ့ကျေးတိတ်မရစောင့်ကြည့်နေဒီနေ့ကစပြီးမှပြည်သူတွေဟဲ့ဒီ LBDF တွေကျတော့ဗမာဂျန်စီတွေမင်းတို့ချိလို့မရတဲ့လူတွေမြေပြင်မှာမင်းတို့မွတ်အောင်မှမွန်လို့မင်းတို့ခွဲခြားဆက်ဆံခံရတဲ့ LBDF တွေပြည်သူတွေတောက်တောက်လဲဝိုင်းလူတွေ။အဲကြောင့်မြေပြင်မှာရှိနေတဲ့ LBDF တွေစိတ်မညစ်နဲ့မကြောက်နဲ့အယူကြည့်ဘူး။မင်းတို့ကုတ်ချောင်းကမမှန်ပြင်းနေလဲ။ကုတ်ချောင်းကပြင်းနေတဲ့အချိန်မှာကိုကြကိုပြင်းနေတဲ့အချိန်မှာသူတို့လည်းကိုကိုရန်ငါပြက်ပြီးမှလှုပ်တယ်ဘိုးတကားတော့အုပ်စုလည်းအဲ့ဒါတီးရမယ်သူတို့လည်းကိုကိုရန်ငါပြက်ပြီးလှုပ်နေတယ်ဆိုတော့ကွာကိုကြကိုလည်းပြင်းကိုရှိဝန်သာပြင်းกว่าရှုပ်တယ်ကွာမထူးဘူးတလောက်တော့ပြင်းချင်လားပြင်းกว่าသူတို့လည်းလက်နဲ့ကြိုင်ကိုလည်းလက်နဲ့ကြိုင်မကျင်တော့လည်းချာချာ LBDF အကုန်ပေါင်းစုပြီးဗမာအီးရဲ့ဦးပေါင်းစကိုင်းတိုင်းမှာလူမြောင်နေဖြစ်အောင်ချာအဲ့ဒီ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 ကုတ်ချားတွေဒီစစ်တွေရေးတွေစကိုင်းတိုင်းမှာအနိုင်ကျင့်နေတယ်ယွာမိရှုနေတယ်ဒီမိဆာတပ်ကိုပြင်းထုတ်ပြီးပြီဆိုရင်အဲ့ဒီမင်းတို့ကအနိုင်ကျင့်နေတဲ့မွတ်တွေကပြန်ပြင်းထုတ်ပါရှုပ်တယ်အကုန်လုံးပြင်းထုတ်စကိုင်းတိုင်းမှာ basic ခွေ basic ရေးမှမရှိအောင်အပြည့်အပိုင်ရှင်ပြင်းဒီကောင်တွေလူလူဘူစွာလုပ်နေတယ်လို့အာနာယူတွေပါအကုန်ပြင်းထုတ်ရှုပ်တယ်ချင်းတော့ဆာငကားဆိုမြတ်ခါနဲ့မောင်းတင်မြတ်အကုန်လုံးစစ်သားတွေစစ်သားပြည့်အဲ့လိုအာနာယူတွေအာနာယူပြည့်အကုန်လုံးပြည့်မှာကျွန်တော်ကအကုန်ပြင်းမှာကျွန်တော်ကအကုန်ပြင်းပါရှုပ်တယ်ဒီလောက်အာလိုကေရာအကောင်းပြီးသားအခုကကျွန်တော်ပြပြမယ်ဘာဖြစ်လို့တို့ကငကားကိုတို့ကဖိုက်လဲဆိုရင်ငကားနဲ့လိုကေတွေကကျွန်တော်တို့ရဲ့လိုကေတွေလိုကာတွေလိုကေတွေLBDF ဒေဒနာလက်နဲ့ကြိုင်တယ်အဲ NUG mode ကနေလုံးဝစီးမထဲတယ်လို့လားအခုလုံးကပေါင်းမိသွားတာမြေပြင်မှာပေါင်းမိသူတို့ကဗမာအီယာကိုဗမာပြည်လွမြောက်ရဲ့တတ်မတော်ဗမာလူထုကိုသူတို့ကူစားပြုတ်သွားပြီးဗမာလူထုကအဲ့ဒီစကိုင်းမကွေးမှာရှိတဲ့ဗမာအီယာကိုဗမာလူငယ်တွေကိုအာကူသွားပြီးမှဒီစကိုင်းမကွေးမှာရှိတဲ့စစ်တပ်ကိုတကယ်ပြစ်နေတဲ့တကယ်ကိုရှင်းထုတ်နေတယ်ဗမာလက်နက်ကြိုင်တွေကိုပြည်သူတွေအားကူးသွားပြီးမှဟိုးအမေရိကမှာရှိတဲ့သူတို့ NLD တွေကိုစီးရင်မထဲမှာဆိုလို့သူတို့နေရပြောင်းမှာဆိုလို့သူတို့ကိုမင်းတို့ပြည်သူတွေမင်းတို့ဗမာလူထုကသူတို့ကိုစီးရင်မသွေးမှာဆိုလို့ in အားကြီးထွားလာတဲ့ခေါင်ကိုင်လို့ထင်ရတဲ့ငကားကိုပြင်းတာငကားပြီးလာအောင်မှာတိလားလူကောင်းဆောင်3လရောက်သူကကယ်လန်ဒါကြဘင်းလို့ရှိတယ်ဒါငကားပွဲဦးထွက်ကောင်းချုပ်ကိုကြိုက်တာနောက်ထပ်လာအောင်ပါအဲကြောင့် BBLA တို့လည်းသူတို့ဘင်းနေမယ်မင်းတခြား PRA လည်းဘင်းနေမယ်ကျောင်းသားလည်းယုံတတ်တော်လည်းဘင်းနေမယ်မင်းတို့တွေ့လားကိုစစ်ဇေယျတွေ့လား96ဆိုကြအောင်လေသူကလက်မခံဘူးဆိုတော့သူတို့ကလွိုင်းပြီးမှဗမာလူထုကိုဘယ်သူမှအုပ်ချုပ်လို့မရကျွန်တော်တို့က
ओ ब्लू खोम ले ये चीज़ शिलो आरु भमा पीगु का कोई में सो मिंगमा तक बैठे लाला मिंगमा बैठे लाला मुक्सुमा बैठे लाला मुक्सुफु बैठे ला आरु आरा असुया तो फु असिंदी में आरु भमा लूटू ने भमा पीने को लुम्याओ अं लुक पेरे लो आरु आरा असुया खोमा ले चीज़न तो मैं ये सो गा ले लोबी ले एनएलडी मशीबू सो ये ने อีดุยเทมาเล่นแน่ไก่พี่มาเด้เล่นแน่ไก่เนี่ยหลัวเตียมนักงานตะกามาเตียมหมุนหมูเด้เอ็นเอลดีมาป่าเด้เฮ้งาดูว่านักงานตะกาอาจองสิกเล่หมุนซาวมิโนนักงานตะกาอาจองสิกหมุนซาเด้หลัวเด้อะคุมิโนนักงานตะกาเนี่ยเตียหมุนหมูยาอองชูซาเน่ซอมิโนกูเบนักงานกะบะลောက်กุญญีผู้บีเลยอเมริกาอ๋อมิโนบะลောက်กุญญีทาผู้ล่ะเด้ป่ะเลยป่ะเลยป่ะเลยอเมริกากุญญีผู้ล่ะมิโน ပြောရည်လားကိုကြီးဖို့ဆိုမင်းတို့ဘယ်မှာတုံးလဲဆိုစင်းစီမှာကြောက်လို့ပြောမကူကြီးလို့ပြောမှာလွယ်တာမဟုတ်သူတို့လေဘယ်မှာလဲမင်းတို့နိုင်ငံတကာအတိမပြောင်းကြိုးစားတာနနစ်ကျော်၃နှစ်ချေဝင်လာပြီဘယ်မှာလဲမင်းတို့ရဲ့နိုင်ငံတကာရတဲ့အကူကြီးနောက်ဆုံးတော့ဒီပီတူရဲ့ချွေးနေစာနဲ့ဒီပီတူတွေထဲမှာရှိတဲ့လူတွေအသက်နဲ့ထပ်ပြီးမှတိုက်တဲ့တိုက်ပွဲပီတူတွေရဲ့ချွေးနေစာနဲ့ ပြီးတွေးမှာရှိတဲ့လူငယ်တွေအသက်နဲ့လေးပြီးရထားတဲ့အောင်မြင်မှုအဲ့ဒါမင်းတို့နိုင်ငံတကာပတ်ပြီးရတဲ့အောင်မြင်မှုမဟုတ်ဘူးငါတို့ကအမေရိကန်အစိုးရငါတို့အတိမပြုတ်တာမပြုတ်တာငါတို့နားမလဲဘူးစိတ်လည်းမဝင်စားဘူးငါတို့ပြီးတွေးအေးအေးဆေးဆေးအေးရတယ်ဆိုငါတို့ပြီးတွေးဝါလင်စွာစားရတယ်မကြောက်မကြနဲ့နေရတယ်ဆိုငါတို့တွေဘာမှမလုပ်ဘူးတိလား ရှိနေပြီစကိုင်းကလည်းကုန်နေပြီကွာမင်းနေရာတိုင်းမှာပြည်နယ်တိုင်းမှာကြီးတဲ့စားစားပြည်နယ်ပြည်သူတွေငတ်ပြတ်နေပြီအခုထည့်လက်ဂျစ်တမင်စီနိုင်ငံတကာမှာမင်းတို့ကငါတို့ကအတိမပြုတ်ပါဆိုနိုင်ငံတကာမှာမင်းတို့ကလိုက်ပြီးသံဆောင်းစားလို့လည်းပြောနေတယ်လက်ဂျစ်တမင်စီဆိုတာနိုင်တော့သူကလက်ဂျစ်တမင်စီပဲငါပြောမယ်နော်မင်းတို့အန်ယူဂျီအရသူတွေနည်းနည်းတတိထားပြီးနေတော့နားထောင်ကြည့်ကျွန်တော်ပြောတဲ့စက
ကျော်ဒီနှစ်နှစ်သုံးနှစ်မှာဒီစစ်တပ်ကိုငါတို့မပြင်းနိုင်ဘူးဆိုရင်ဒီစစ်တပ်ကတရားဝင်မှုရသွားလိမ့်မယ်တိလားနိုင်ငံတကာကနေဒီ mixer တပ်ကိုအတိအမှတ်ပြုသွားလိမ့်မယ်88 90ရုပ်ကောက်ပွဲတမိုင်းဆိုတာလူမအောင်တင်ရနည်းနည်းပါတမိုင်းပြန်လန်းကြီးဒီစစ်တပ်ကတရားဝင်မှုရသွားပြီဆိုရင်လေမင်းတို့ကအော်တိုနုမတ်အော်တိုမက်တစ်အော်တိုမက်တစ်လေလဲဆိုတာဖြစ်တော့ဘာဖြစ်လို့ဒီစစ်တပ်ကတရားဝင်ရနိုင်လဲဆိုတဲ့အရာကိုငါဘာနဲ့ရှင်းကြရဆို BRICS လို့ခေါ်တာခေါ် BRICS အခုတရုတ်ပါတယ်အိန္ဒိယပါတယ်သိရမလားဟုတ်ကိုလုံးပါတယ်ကောအာနာရှင်နိုင်ငံမျိုးပါတယ်တော့အဖေကအာဂျင်တီးနားတော့ပါချင်တယ်သူတို့ဒေါ်လာကိုရှင်ပြန်အဖွဲတယ်သူတို့ဒါဒီ BRICS တာဒီတစ်ခေါက်တကယ်ကိုအမေရိကန်ကိုရှင်ပြန်နိုင်ပြီးမှဒီ BRICS တာတကယ်လို့ဒီစီမံကိန်းတာဒီတနည်းနည်းနဲ့တော့အောင်မြင်သွားပြီဆိုရင်ဒီစစ်အစိုးရကတရားဝင်မှုတေချာပေါက်ရသွားနိုင်တယ်တေချာပေါက်ရသွားမှာတရုတ်မင်းဘာပြောမလဲအခုလဲထောက်ခံနေရပဲသူอินเดียบ่ပြောမလဲမထူးဘူးလေလာအိုအင်းနီချင်းနေကြည့်ဦးကွန်မြူနီနိုင်ငံနေဗီယက်နမ်ဒီတီထောင်းထိုင်အဲ့ကျွန်တော်တို့ကမြန်မြန်ပွဲဖြစ်ရမှာဒီအာနာရှင်တွေဒီကွန်မြူနီနိုင်ငံတွေသူတို့အချင်းချင်းမလက်မချိမိပြီးသူတို့အာနာမရခင်မှာဒီကုတ်ကြောင်ငါတို့အမြန်ဆုံးပြင်ထုတ်ရမှာဒီဒီဒီဆိုရင်မင်းနိုင်ငံတကာဆိုတာနိုင်နှင်းလောင်းတာနိုင်နှင်းလောင်းတာနေဂုတ်ချောင်းကတော့အခုလိုနေပြည်တော်ထိတက်ပြင်းရန်ကုန်မန္တလေးဒင်းဒင်းတိုင်းတိုင်းဝင်ပြင်းပြင်းဂုတ်ချောင်းကငါတို့မြေပြင်းမှာတွတ်သူလီနေရှိရှိကွာဘလောက်အင်အားကြီးတဲ့လက်နဲ့ပဲရှိရှိအဲ့ဒါပြည်နယ်တွေကရင်ပြည်တို့ကရင်ပြည်တို့ကချင်တို့မှာတိုက်ပွဲဖော်ဆောင်တဲ့သူဘင်းလို့ကောင်းတာပေါ့ဗ
ာကြောင့်လဲဆိုရင်ကချင်တို့ကီနီတို့မှာသူ့ရဲ့ပိုက်ဆိုင်မှုသူ့ရဲ့အမျိုးတွေမရှိဘူးစကိုင်းတိုင်းမှာသူဘာမှမရှိဘူးသူညာဆရာမရှိဘူးဖုတ်ဖုတ်ညက်ကြအောင်ပြီးလို့ရတယ်ရန်ကုန်မန္တလေးနေပြီးတော့ရန်ကုန်မန္တလေးနေပြီးတော့အဲ့ဒီမြို့ပြမှာတိုက်ပွဲဖို့ဆောင်ရမယ်မြုပ်ပြမှာတိုက်ပွဲဖို့ဆောင်မယ်အကုန်လုံးမြုပ်ထဲမှာမျက်နှာချင်းဆိုင်ပြီးမြင်းတင့်ငါပြည့်တဲ့လာပြီဆိုရင်ဒီကောင်တွေရဲ့လေရင်ကတုံးစားလို့မရဘူးသူနေတဲ့မြုပ်သူ့ရဲ့ရောက်ခမတွေသူ့ရဲ့တာသမီတွေသူ့ရဲ့စီးပွားရှိတဲ့ရန်ကုန်မန္တလေးနေပြီးတော့လေမပြောနဲ့ဘာမှသူတို့ပြစ်မှာမို့ကျောင်းမြုပ်ပြောရန်ကုန်ကိုဝင်ရမယ်ရန်ကုန်မန္တလေးနေပြီးတော့ရန်ကုန်မန္တလေးနေပြီးတော့ဘကူမြုပ်ကြီးကိုပြင်ရမယ်မင်းအဲ့ဒီ bricks တာမင်းတရားဝင်သွားကြီးမင်းကမ္ဘာဆန်ရှင်ကအလကားဖြစ်သွားပြီဒီကောင်မကောက်ဝင်လိုက်ပြီဆိုရင်မင်းစီကလည်းအိန္ဒိယလာမင်းအကုန်လုံးကနေဝေလို့ရတယ်တိရုတ်ကနေတရားဝင်သူတို့ရအဖွဲ့ဝင်အချင်းချင်းဆိုရောင်းထဲလိုက်မင်းတို့လေလဲဖြစ်သွားမှာမင်းတို့လည်းခွဲခေါက်လို့အခုခွဲခေါက်လို့လည်းမရတော့အခုတကယ်တိုက်ပွဲတန်းမင်းတို့ခွဲခေါက်လို့အကောင်းဆုံးပဲတကယ်ရန်ကုန်မန္တလေးပဲကူတာမင်းတို့တကယ်ခေါ်တိုက်ကြည့်ခွဲခေါက်ခိုးလို့အကောင်းဆုံးပဲခိုးပါစေငါတို့ပြည်သူလည်းတကယ်ဒါစစ်တိုက်မယ်ဆိုရင်ငါတို့ပြည်သူလည်းပေးတယ်တရားပေး90လောက်ပဲခိုးဂယုမဆိုင်ဘူးအခုကတရားပေး90လောက်ခိုးတာမဟုတ်ဘူးနဲ့မင်းတရားပေးတရားလုံးလုံးပျောက်ပျောက်သွားလို့ပြည်သူတွေစိတ်လေနေတယ်မရှင်းစားနေတာကြာပြီနော်လူဦးတော်လာရေးပြီးသွားမှကြောက်နေကြတာလားရှင်းစားနေတာလူဦးတော်လာရေးမြင်မြန်ပြီးသွားမှကြောက်နေကြလို့ထင်တယ်တကယ်ပြောရအောင်နော်နောက်ထပ်နနစ်အတိမမဖြုတ်နိုင်ဘူးဆိုရင်ဒီစစ်အာဏာရှင်ကတရားဝင်မှုရသွားနိုင်တယ်တကယ်ပြောတာဒါကျွန်တော်နမိတ်ဖတ်တာမဟုတ်ဘူးတော့မယုံကြည်ထားမင်းတော့မယုံကြည်ထား NUG ထဲမှာ CRPH ထဲမှာဒလန်တွေရှိတယ်လို့ကျွန်တော်တောင်းလျှောက်အောင်ခဲ့တာဒလန်ရှင်းပါမင်းတော့ NUG ထဲမှာဒီတော်လာရေးမအောင်တော်လာရေးကိုဒစ်လေအောင်ပြည်သူတွေကမင်းတို့ NUG နဲ့ပြည်သူသွေးကွဲထွက်တော့ NUG ဆိုတာအလကားပါကွာ NUG ဆိုတာလေလိုက်အစိုးရခွက်ခောက်အစိုးရဆိုပြီးပြည်သူတွေကမင်းတို့ကိုတမုတ်အောင်မင်းတို့အထင်းမှာဒလန်တွေကလုတ်လိမ့်မယ် NUG ဒလန်ရှင်းပါ NUG ဒလန်ရှင်းပါဆိုတာလုံခဲတဲ့နှစ်လောက်ဝင်ကတောက်လျှောက်ပြောတာမင်းတို့ဘယူမဆိုင်အဲ့ဒီဒလန်တွေကိုမင်းတို့ပါစားတာအဲ့ဒီဒလန်တွေကိုရာထူးတူးပေးတာအဲ့ဒီဒလန်တွေမင်းတို့တုံးနေတော့မင်းအယူကြီးကမြောင်းချမရအောင်ဘယ်သူရောက်မလဲမင်းတို့အယူကြီးကိုငါတို့ပြည်သူနဲ့ဝေးတော့မင်းတို့မြောက်စားထားတဲ့မင်းတို့ပါစားထားတဲ့ဒလန်တွေကလုတ်တာခံမောမင်းတို့မယုံဘူးကျွန်တော်လုံးဝမယုံအယူကြီးကိုအယုံအကြည်လုံးဝမရှိဘူးဒါနိုင်ငံသားတူဦးအနေနဲ့ကိုအစိုးရကိုအယုံကြည်မရှိကြောင်းအစိုးတင်တို့ခုရှိတယ်ကွာဒါဒီမိုကရေစီမင်းလွတ်တော်ထဲမှာတော့တမတာကိုအယုံကြည်မရှိကြောင်းအစိုးတင်တွေးတာမင်းခွဲရတယ်ကျွန်တော်မယုံဘူးကျွန်တော်အစိုးရအယုံကြည်ကိုနနစ်ခွဲကြော်အထိစောင့်ကြည့်ရဲ့အချိန်မှာပုံမလာဘူးမယုံဘူး CRPH မယုံ NLD ပုံမယုံလုံးဝမယုံကိုအစိုးရလို့လဲကျွန်တော်မတတ်မှတ်ဘူးကိုကျွန်တော်ရဲ့အစိုးရလည်းမဟုတ်ဘူးဒါမဲ့ဗမာညီကူရတဲ့ပြောပြတာကျွန်တော်ကချင်းအလွတ်ကြီးအမေရန်ပြောတဲ့စကားဒီစကားပဲပြောတယ် NLD ဒီကျွန်တော်တို့ကချင်နေတာဘာမှမဆိုင်ကချင်ပါတီမဟုတ်ဘူး NLD အစိုးရတဲ့ကချင်ပြည်ရဲ့အစိုးရမဟုတ်ဘူးငါတိုင်းသားမို့ငါကချင်အမျိုးသားငါတို့ရဲ့ကုကြီးကုနာနဲ့နေတာငါတို့လေးစားတဲ့ဘူချုတ်အောင်ဆန်းစကားနာထုံကိုမင်းတို့နဲ့တော့ပေါင်းနေတာပဲရှိတယ်ငါတို့ဒီဗမာပိုင်မြင်မို့ကချင်ပိုင်မြင်အယူကြီးဒီကချင်အစိုးရမဟုတ်ဘူးကချင်အစိုးရဒီKIO ကချင်စစ်တပ်ဒီ KIA ငါတို့မှာလက်နက်ကန်တပ်လည်းရှိတယ် KIA အစိုးရလည်းရှိတယ် KIO လွတ်တော်မရှိတယ်ဘာကြခင်မှာဖွဲ့တယ်ကချင်လွတ်တော်မယုံဘူးကျွန်တော် NUG ကကျွန်တော်ကချင်တွေရဲ့အစိုးရမဟုတ်ဘူး NLD ကငါတို့ကချင်ပါတီမဟုတ်ဘူးကချင်မြင်နဲ့လားလားမတက်ဆိုင်ဘူး NLD နဲ့ NUG က
Bama jino ma phlo wun bi ma sha she le so. Nga lu ye twi chi ni ku bama rue a twet. Twi chi ni ku bama rue a twet pyo pe ni da. Eh bama lu thu a jino nwe u chong tai ma taya na ne ne jino chong tai da rue bama rue a phung phung ye phung phung pyo da yi a jino lu na thong lu ma kaung daw u jino lu ne ba se daw jino lu ye di bama a su ya di bama party ne be jino chima lu ne ba daw me thru a thru อานาชิเมบิอานาเบยูจิมารุเนโรเมซวยตะโบเมจนไล่เลมลื่นเนาะบะซะญองเต็ดตาเลยดีล่ะกูก็เลยตีละมะล่ะอะเมียวๆซึซวยไปมาติคาฉะอะเปียวคันอะเมียวๆคันออตันซาอะเสอะตัมมะชีเดลูเลยตะแกตะโคจะโบโฟตันติเรฟิวจีนามิคามิနိုင်ငံชะยောက်ตัวเลยลู အဆင့်အတန်းမရှိပရော်ဖက်ရှင်နယ်ဘာမှမရှိဘာပညာမှမတတ်အဲ့ဒီကျောင်းစာတစ်ခုပဲတတ်ပြီးကျောင်းကပေးတဲ့တခုဘာကြာခောက်နဲ့တက်ခဲ့တဲ့ကျောင်းကဘွဲ့ပေးရခဲ့တဲ့ပရော်ဖက်ရှင်နယ်ဘာမှမရှိတဲ့လူတွေရဲ့ကျွန်တော်ဝေဖန်တာလဲကျွန်တော်မတတ်ဘူးလုံးဝမတတ်ဘူးသိရမလား मैं सुया दिशा माला मैं तोला ये लो माला सुया दिशा माला तोला ये लो माला मैं खुद रो सुया दिशा में रा एन्यूजी आ सुया दिशा में रा तो एन्यूजी आओ मैं बापिलो मुना ले मैं तो ये मैं यूके रो अमेरिका रो मार्शल एन्यूजी वंची रो पियो मैं जाओ ले एन्यूजी मु आ मुने ने तेरी बिदारी म เออยูจีเอามูนโลกว่าดิบะมายัวฤอัญญาตาอัญญาตูฤดิบะมาเจนซีฤก็หลูหมอกลุล่ะตรุบะมาหลูမျိုးပဲလေตรุเอยูจีมุดออดาโมนပဲแม้สิตตักกูต่ายနေတာလေตะเมอต่ายซาနေတာမဟုတ်ဘူးလေดิเอลบีดีเอฟดิเอลบีดีเอฟเนี่ยยัวมีไล่ชุနေတာမဟုတ်ဘူးလေดิบะมาเอลบีดีเอฟတွေကสิตตักกูต่ายနေတယ်လေยีฤကိုပြင်းနေတယ်လေ မင်းတို့ဗမာအချင်းချင်းကွာမင်းဗုဒ္ဓဘာသာကိုအချင်းချင်းကွာမင်းတို့ကဒီလိုမျိုးဗမာလူငယ်ချင်းစီတွေအယ်ပီဒီအက်တွေဗုဒ္ဓဘာသာဝင်ဗမာတွေကိုမကူနဲ့ဆိုတာဒီဗမာတွေငတ်တယ်ပါစေသူတို့လက်နက်ကင်မတော်လန့်ဘူးဆိုအဲ့ဒီစစ်တပ်ကပြန်အုပ်ချုပ်ပါစေဆိုတဲ့သဘောလားငါမင်းချင်းလေမင်းတို့သာတိုက်မလားမင်းတို့ UK အဖွဲ့တွေလန်ဒန်အဖွဲ့တွေအမေရိကန်တို့နယူးယောက်တို့မင်းတို့ဂျပန်တို့ကိုရီးယ
mah aku abby ini anya dale. Amerika cuit dah bade. Nino Amerika ni le usul le. UK London ni le usul le. Anya mah biar la ni cak. Ini mah yang yangan la tau macam la saja mino. Ini anya dale ku. Amerika boleh. UK lo London lo bo. Ni ali cak. Mino dah lau dong mino. Mino cengok komen di sana cina. Oh anya mah. Mino tua di sana. Amerika ni UK ni mah di sana ni. Tadi si, ni selain sekilu mio, ni di mana di sana? Betain tan lene kaya ni, si biye. Anu kecilnya be bucu, anu kecilnya be ukta, anu kecilnya be tama muma. Tiup bi teh mah menebu, anu di lumiao ni me, kaya ye tingju dia dama. Bungdui amiao sanui cara ni awa be ni le. Be kecil si bu mah. Tiupi apa mana itu? Tiupi ni cipta lana yau le ni apa? Tiupi berapa mana le? Kecil sibin dia macam siu. Ni di mana? Si tanah tu siu. Ni pinggu si laki. Jono jangan kong siu. Mana pinggu apa biar biar mana? Mepinggu mepinggu belu cik sibi kontrolum le sudah hal. Jom. Cuma di meeting oh, tingkau bima belu biju ni belu ciksa bilan ni kan? Belu ciksa ya malay sura. Sebenar ni energy cuma biobian lah, mana fanya? Cengok komen ko, meno di sao tu, ada ada mah anak ya di sao ramah bener. Belu di sao ya malay sura. Sebenar ni biobian bener. Cuma siapa ramah bu, cuma minta lau lebo, cuma nale dah lau le, cuma mana fanya biobian. Maybe my pian jenere LBDF, maybe my shenere B2,
你那 NUG 呢？请我 comment， 不如七个来着，叫表表表表，没他。文字模糊，把牙出毛没些。俺伢子啦，多月才个碰见，喏，何必？接受的呢？接受的呢？啊，苏亚说啊，俺说啊，比都啊，挺装备啊。俺都没听讲么呢 ？NUG 没听呢 ，NUG 股没听呢 ，NUG 股没听呢。那你叫了俺都啊，搞过来了行吗？都讲好了，哦，苗地街路边嘛，不话没多边嘛，不话没多嘛。哦，俺都 Facebook 嘛，路台俺都 NUG 把路路嘛呢，是不？啊，好听的啦，啊，好听的不话的没边嘛，都讲，没地没大，没地到没大撇的，没大的给我撇到 NUG， 俺那心酸的。像比度的啊，过苏亚哦，他给起来说，爷爷特别的 ，American 都没有，他们那多人唱没在乎，不都没在乎，没在乎，没有大米路的，没在乎连地都没有撇的，那里没有特别的，那里没有听将军比度啊，没特别不，俺别没当听将军的苏亚，那里没听将军说，俺那新片嘛，经常都比度的，俺有一三包个嘞，俺说噗噗没开了，俺将女巫到来，那里叫断了。啊，苦的崩不烂了。哎呀，民众啊，都也啊，别来没进步，今朝别来没进，今朝等你叫叫 NUG 哦，老开了。今朝别来没进 ，NUG 今年的路没有，等年呐没准备，东山路没压了。民众啊，都将来办嘞，俺都要起来嘛，打回去嘞。俺都啊，路来开了，啊，路来开了，啊，姐姐把上开了 NUG 哦，民众啊，都也打回来没进。老毕，接受点嘛嘞？要是来个吃嘞，俺都的 NLD 啊，苏亚宝宝老婆，大伯伯呢？莫不就是俺那家莫龙娃龙木西吧？啊，可新的 NUG 的苏亚文吉皮肤嘞，俺都龙木西不？今朝都的新嘛嘞 ？Federal 比汤苏宝宝老婆，哎的 Federal 苏亚过来。比那对啊，秋啊长啊那白，比那对时间呢？啊，李家都有耶，啊，李家本身呢，今朝比同事股屋秋嘛撇的，你那 NUG 的 NLD 的，谁股没赢呢？费德勒宝宝啦，你那俺都没动过，一路表路谁拿了？啊，苦干呢，退没出来，啊，免弄退价，你那来挖呢嘛？他老说弄退表挖的，啊，美国来要呢，你说，变脸么啦？家呢不嘛的，你那。别那么啦，讲呢，没得了 ，opportunity country， 阿美国嘛，格巴嘛，刚送来个嘛，没弄要呢，格巴嘛，俺都不嘛比他的，应该怎么面来的，路来多起呢，这个 American dream 路口的，俺都应该怎么面来的，哪个嘛，没弄的，哪个打开有款设备，没弄带那那来的，卡西来的，没弄啊 ，BMW 西来的，布卡迪西来的，兰博基尼西来的，俺都阿弟嘛。啊，苏布洛汉达飞到嘛，顶顶啊，死的那个，没有变不烂的，表现么讲不嘛的，哎呀，别表情了，喏，阿美国嘛别表价了，要是来个偏偏讲几百块钱，